မင်္ဂလာပါရှင်။ DPP ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးပါတော့မယ်ရှင်။ထိုင်းမြန်မာနယ်စပ်တောလထမက်ဆန်လက်စစ်ကောင်စီတပ်စခန်းကို KNU မျိုးသားစီယုံ KNU ၊ KNU မျိုးသားလူမျိုးရေးတပ်မတော် KNLA တပ်မဟာငါးကဒီကနေ့မနေ့အစောပိုင်းမှာတက်ရောက်သိမ်းခဲ့ပါတယ်။မနေ့9ရက်ရီမိုးမလင်းခင်လောက်ကလေးကတိုက်ခတ်တံတွေကြားနေရပြီးမိုးလင်းချိန်လောက်မှာနေဆက်ဘက်တောင်ရင်မြစ်ကမှာမြန်မာစစ်သားတွေထွက်ပြေးနေရတယ်လို့ KNLA ကလည်းလိုက်လံတိုက်ခတ်ခဲ့တယ်လို့မျက်မြင်တွေ့ရှိရတဲ့ဒေသခံရွာသားတို့ကပြောပါတယ်တိုက်ခတ်မှုတွေကြောင့်ထိုင်းဘက်ခြမ်းကတောလထရွာသားတို့တနတ်တိမှန်သေးဆုံးသွားခဲ့ပြီးထိုင်းစစ်တပ်ကလည်းဒီမနေ့ရောက်ရှိလာပြီးနေရာယူထားတယ်လို့ထိုင်းနိုင်ငံဘက်ခြမ်းမှနေတဲ့ဒေသခံရွာသားတို့ကပြောပါတယ်ထိုင်းစစ်တပ်ကလည်းထိုင်းနိုင်ငံဘက်ခြမ်းကပေါ်လထရွာကိုရောက်ရှိလာပြီးလုံခြုံရေးယူပြင်ဆင်ထားသလိုထိုင်းရွာသားတွေကိုလည်းဖြစ်ပြောင်းပေးနေပါတယ်။အခုသိမ်းယူခဲ့တဲ့စစ်ကောင်စီရဲ့ပေါ်လထစခန်းဟာပြီးခဲ့တဲ့လကထိုင်းဘက်ခြမ်းကနေရဲခါတွေပို့ပေးဖို့စ조사ခဲ့မှုတဲ့စခန်းလည်းဖြစ်ပါတယ်။ KNU KNLA တပ်မဟာငါးဟာပြီးခဲ့တဲ့မတ်လ29ရက်နေ့တုန်းကလည်းထိုင်းမြန်မာနယ်စပ်မှာရှိတဲ့တီမူတာစစ်ကောင်စီတပ်စခန်းတစ်ခုကိုလည်းသိမ်းယူခဲ့မှုပါတယ်ရှင်။ဧပြီလ26ရက်နေ့ညပိုင်းကမန္တလေးမြို့မဟာအောင်မြင်မြို့နယ်စိမ်ပန်းရမှာအကြမ်းဖက်စစ်တပ်ရဲ့ရဲတွေရဲ့ပစ်ခတ်မှုကြောင့်လူတဦးသေနတ်ထိမှန်သေဆုံးခဲ့ပါတယ်တေဆုံးသူဟာစိန်ပန်းတိုက်တင်နာမှာထမင်းကြော်ရောင်းနဲ့အသက်30ပတ်ဝန်းကျင်အမျိုးသားတဦးဖြစ်ပြီးနောက်ကျော်ကိုမှန်နာလို့သိရပါတယ်ရှင်ဧပြီလ26ရက်နေ့မိုးလယ်ပိုင်းမှာစကိုင်းတိုင်းခင်ဦးမြို့အောင်မင်္ဂလာရပ်ကွက်အောင်ပုံကျောင်းတိုက်ကိုစစ်တပ်ရဲ့ရဲတွေကဝင်ရောက်ပြီးဒုံလပတ်ဝတ်နေတဲ့ကိုတော်တစ်ပါးကိုဖမ်းဆီးသွားခဲ့ပါတယ်ရဲနဲ့စစ်သားတွေဝင်လာချိန်မှာပုံကြီးကျောင်းထဲကလူတွေလွတ်ရာထွက်ပြေးခဲ့ကြပေမဲ့ကျန်နေခဲ့တဲ့ကိုရင်တချို့ကိုစစ်ကောင်စီကအကြမ်းဖက်စစ်ဆေးမေးမြန်းတာတွေပြုလုပ်ခဲ့ပါတယ်။အဖမ်းခံရတဲ့ဒုံလဘကိုရောဟာလူနာမည်ကိုဝေယံမင်းအသက်20ဖြစ်ပြီးဆရာနာရှင်စန့်ကျင်ရေးတပိတ်တွေမှာပါဝင်ဖူးသူမဟုတ်ပါဘူး။မတ်လ25ရက်နေ့ခင်ဦးမျိုးပေါ်မှာအကြမ်းဖက်ဖြိုခွင်းတာတွေဖြစ်ပြီးကလေးကရွှေဘိုထောင်ထဲရောက်သွားပြီးပြန်မလွတ်သေးတဲ့ပြည်သူ28ယောက်ထိရှိနေပါလိမ့်ရှင်။စကိုင်းတိုင်းကနီနဲ့ရင်းမပင်မြို့နယ်တွေထဲမှာစစ်ကောင်စီရဲ့အကြမ်းဖက်ရန်ကားမှုတွေကြောင့်လူပေါင်း6000ကျော်စစ်ပြေးရှောင်နေကြရပါတယ်ချက်အောင်သတင်းပေးပို့ထားပါတယ်ရှင်တိုင်းဒေသကြီးကနီနဲ့ရင်းမပင်မြို့နယ်တွေကရွာတချို့မှာပြီးခဲ့တဲ့တပတ်ကျော်လောက်ကစနားပြသူတွေကိုအကြမ်းဖက်စစ်တပ်ကဖြိုခွဲတာကြောင့်ဒေသခံတွေကပြန်လည်ခုခံခဲ့ရပြီးတိုက်ပွဲပုံစံဖြစ်ခဲ့တယ်လို့အဲ့ဒီဒေသခံတွေကပြောပါတယ်အဲ့ဒီဖြစ်စဉ်တွေဖြစ်ပြီးနောက်မှာတော့စစ်ကောင်စီရဲ့အကြမ်းဖက်လက်နက်ကိုင်တွေဟာရွာထဲကိုပိုက်စိတ်တိုက်ရှာဖွေတာတွေအကြမ်းဖက်တာတွေလှုပ်ဆောင်ခဲ့ကြတယ်လို့ဒေသခံတွေကပြောဆိုပါတယ်။လက်ရှိမှာတော့ယာကြီးရွာမှတလင်းရင်းပင်ပါဝင်ရွာပေါင်း20ဝန်းကျင်လောက်ကရွာသူရွာသား6000ကျော်လောက်ဟာအိုးအိမ်တွေကိုစွန့်ခွာထွက်ပြေးနေကြတယ်လို့ဒေသခံတဦးက DVB ကိုပြောပါတယ်။အဲ့မဲ့တချို့ရွာတွေကလည်းရွာလုံးကျွတ်လောက်ထိအောင်ထွက်ပြေးကြတယ်။တရွာလုံးကမှအင်ဂျင်နီယာလောက်ရှိတာကမှ3အိမ်4အိမ်လောက်ပဲလူမပြေးနိုင်မလွှတ်နိုင်တဲ့လူလောက်ပဲကျန်တယ်။တချို့ရွာတွေကျတော့လည်းဟိုလူသမီးတွေကြာနေခဲ့တယ်ဟိုလူငယ်ပိုင်းတွေဆက်ပြေးကြတယ်အဲ့ဒါမျိုးပါလေလေဒီလိုတော့ပေါ့နောက်အဲ့ထွက်ပြေးနေတဲ့စတင်ပြီးတော့မှထွက်ပြေးတဲ့ကျွန်တော်တို့ယာကြီးမှဆိုလို့ရှိရင်ကတော့ရွာလုံးကျွတ်ထွက်ပြေးတာပေါ့ရွာထဲမှာတယောက်မှမကြံတယ်လို့ဟုတ်ကဲ့အဲ့တော့အဲ့လိုအချိန်မှာတို့အဲ့ဒီမှာမွေးတယ်နောက်တယ်ကြာကြတယ်ပေါ့နော်တို့ဆိုလို့ရှိရင်တို့ရဲ့နေမှာဆိုရင်ဆန်းကြီးရဲ့ဆန်းကိုတင်သွားတယ်တို့ရဲ့နေကြလည်းမရှိနောက်တို့ရဲ့နေမှာဆိုလို့ရှိရင်ပတ်စံနေပါသွားတယ်အဲ့ဒါမျိုးတွေတွေ့ရတယ်တကားတွေရိုက်ခွဲတယ်ရှုပ်ကိတ်တွေရိုက်ခွဲတယ်ဒီလိုတွေခွဲတယ်အဲ့ဒါမျိုးတွေတော့ကြုံရတယ်ဗျအချက်ဘက်ခံနေရတဲ့ရွာတချို့ကအခြေအနေတွေကိုကြည့်ပြီးရွာကိုခဏတစ်ဖြုတ်ပြန်လို့ရပေမဲ့တချို့ရွာတွေထဲမှာတော့စစ်ကောင်စီတက်တွေရှိနေတာကြောင့်ရွာကိုမပြန်နိုင်ကြဘူးလို့ဆိုပါတယ်မိမဖော်လို့တဲ့ရင်းနှီးဒေသခံအမျိုးသမီးတယောက်ရဲ့ပြောဆိုချက်အရတော့သူနေထိုင်တဲ့ရွာမှာဆိုရင်ကြံခံရေးပါတီကိုထောက်ခံတဲ့အိမ်တွေကတော့ရွာထဲမှာအေးအေးဆေးဆေးနေကြရပြီးသူတို့ကိုမထောက်ခံတဲ့ရွာသူရွာသားတွေကတော့နေဘက်ခဏတစ်ဖြုတ်ပဲအိမ်ပြန်နိုင်ပြီးညဘက်ဆိုရင်တောရီထဲမှာသွားအိတ်နေကြရတယ်လို့ဆိုရတယ်။ဒီအခြေအနေကြောင့်ကျမ်းမာရေးထိခိုက်တာတွေလည်းရှိနေပြီးဒီနေ့မှဆိုရင်ဈေးကန်ပြတဲ့လမ်းမှာအကျန်းဖတ်စစ်တပ်ရှိနေတာကြောင့်ဈေးကန်မပြနိုင်မဲ့ကလေးဦးသက်ဆုံးရှုံးခဲ့ရတယ်လို့ဆိုရတယ်အခုကျမတို့ပြည်သူတွေကရွာပြေအောင်မှမဖြစ်ဘူး။ဒီလိုအိမ်နဲ့ဖြတ်သွားပြီးတော့ကျမတို့ကရွာပြေအောင်ထွက်အိပ်ရပါရှင့်။
အစားစရဲ့အနေနဲ့ရဲ့ဖြစ်နေပါလေရှင်ပြည်သူတွေတော်တော်များများဒုက္ခရောက်ပါလေရှင်ကျမတို့ကဟိုကျမတို့ဒီပြည်သူလူတွေပဲဒီနေနဲ့မြန်မာနိုင်ငံတကယ်ရောင်းနှောင်းမှာဒီဆက်အောင်ဖြစ်ဘဝလည်းများဟာအများဆုံးကျိုးစားပေးပါလို့ကျမတို့ပြောချင်ပါရှင်ကျမတို့ပြည်သူတွေရဲ့တော်တော်ဒုက္ခရောက်ပါလေရှင်ကျမတို့ပြည်သူတွေရဲ့တော်တော်လေးကိုဆေးရဒုက္ခရောက်ပါလေရှင်ကျမစစ်တဲ့ဟာလူမရှိတဲ့အိမ်တွေန
ါတယ်ရွာထဲကိုလုံးဝမပြန်နိုင်တဲ့သူတွေဟာနောက်တစ်ရက်လောက်ဆိုစာနယ်ရိက္ခာကုံတော့မယ်လို့ဒေသခံတွေကပြောဆိုကြပါတယ်ကျွန်တော်ထပ်အောင်ပါညီညွတ်ရေးနဲ့စုပေါင်းဆောင်ရွက်နိုင်ရေးအတွက်နိုင်ငံတော်ကတက္ကသိုလ်ကောလိပ်ရှိခုကိုအမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနလက်အောက်ကိုပြောင်းရွှေ့တယ်လို့ NUG ပညာရေးဝန်ကြီးဌာနကဧပြီ26ရက်နေ့မှာအမိန့်ညင်ကြေးထုတ်ပြန်လိုက်ပါတယ်။ NUG ပညာရေးဝန်ကြီးဌာနလက်အောက်ကိုပြောင်းရွှေ့လိုက်တဲ့တက္ကသိုလ်ကောလိပ်ရှိခုကတော့သမဝရမတက္ကသိုလ်တန်းလျင်သမဝရမတက္ကသိုလ်စကိုင်းအမျိုးသားယဉ်ကျေးမှုနဲ့အမှုပညာတက္ကသိုလ်ရန်ကုန်အမျိုးသားယဉ်ကျေးမှုနဲ့အမှုပညာတက္ကသိုလ်မန္တလေးမွေးမြူရေးဆိုင်ရာဆေးတက္ကသိုလ်ရေးစင်တမဝရမကောလိပ်မန္တလေးတမဝရမကောလိပ်ထောင်ကြီးရုပ်ပညာကောလိပ်ပုဂံတို့ဖြစ်ကြပါလေရှင်ဧပြီလ26ရက်နေ့ည7နာရီခွဲအချိန်လောက်ကတောက်ကလာပ73ရက်ခွဲကောလိယ21လမ်းနေစီရီယမ်လုံးနေတဲ့ဒေါက်တာယူဆန္နာမိုးကိုလာဖမ်းလာမှာသူ့ကိုမတွေ့တဲ့အတွက်ဖခင်နဲ့ညီမဖြစ်သူကိုစစ်ကောင်စီကဖမ်းဆီးသွားခဲ့ပါတယ်ဒေါက်တာယူဆနာမိုးကိုစစ်ကားနဲ့ရဲကား6စီးနဲ့လာဖမ်းလာလို့ရက်ွက်နေပြည်သူတွေကပြောပါတယ်။ဒေါက်တာယူဆနာမိုးဟာအစိုးရဝန်ထမ်းမဟုတ်တဲ့အတွက်စီရီယမ်လောက်ထားတာမဟုတ်ဘူးလို့ဆွေမျိုးနီးစပ်တော်သူကလူမှုကွန်ရက်မှာရေးထားတာကိုလည်းတွေ့ရပါတယ်ရှင်။နိုင်ငံရေးကျင်းသားများကူညီဆောက်ရှောက်ရေးသင်း AAPP ကိုဥပဒေနဲ့အညီအရေးယူဆောင်ရွက်သွားမယ်လို့ကျန်းသက်စစ်ကောင်စီရဲ့ဒီထဲဝန်ကြီးဌာနကဧပြီလ26ရက်နေ့ကထုတ်ပြန်ပါတယ်။AAPP ဟာအသင်းဖွဲ့များမှတ်ပုံတင်ခြင်းဆိုင်ရာဥပဒေ၊ဤဥပဒေတွေနဲ့ညီညွတ်ခြင်းမရှိတဲ့အတွက်မှတ်ပုံတင်ခွင့်မရတဲ့အသင်းဖြစ်လို့ဥပဒေအရတရားဝင်ရည်တည်ဆောင်ရွက်ခွင့်မရှိတဲ့အသင်းတစ်ခုဖြစ်တယ်လို့ထုတ်ပြန်ကြမှာဖော်ပြပါရယ်။ AAPP အသင်းဟာလက်ရှိဆန္ဒပြတဲ့ဖြစ်စဉ်သတင်းအချက်အလက်တွေကိုဖော်ပြရမှာအခြေအနေတွေကိုတစ်ဖက်သက်ဖော်ပြခြင်းဖြင့်နိုင်ငံဝန်ထမ်းတွေနဲ့အများပြည်သူတွေစိုးရိမ်ကြောက်ရွံ့မှုဖြစ်ပေါ်စေသလိုနိုင်ငံတော်တည်ငြိမ်ရေးတရားဥပဒေစိုးမိုးရေးနဲ့ရေဘူးပြပြရေးတို့ကိုထိခိုက်စေကြောင်းတွေးရှိရတယ်လို့လည်းစစ်အုပ်စုကဆိုပါတယ် AAPP အဖွဲ့ဟာလက်ရှိမြန်မာနိုင်ငံမှာဖြစ်ပွားနေတဲ့မျိုးဥတုံးလိုင်းရေးအတွင်းစစ်အုပ်စုရဲ့မတရားဖမ်းဆီးထောင်ချခံရတဲ့ပြည်သူတွေနဲ့အကြမ်းဖက်တိုက်ခတ်တပ်ဖြတ်မှုကြောင့်ထိခိုက်ဒေဆုံးသူတွေရဲ့စီရင်ကိုအွန်လိုင်းကနေနေ့စဉ်ထုတ်ပြန်ပေးနေတာဖြစ်ပါတယ်ရှင်ရန်ကုန်မြို့အင်းစိန်မြို့နယ်မြို့သစ်ကမြင်ဆောင်ခရက်ကွက်ခရှစ်လမ်းမှာရှိတဲ့မြောက်ပိုင်းခရိုင်မျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ရုံးကို26ရက်နေ့ည9နာရီလောက်ကအကြမ်းဖက်စစ်ကောင်စီတပ်နဲ့ရဲတွေဝင်ရောက်ရှာဖွေခဲ့တယ်လို့မြို့နယ် NLD ပါတီဝင်တွေကပြောပါတယ်မြောက်ပိုင်းခရိုင် NLD ရုံးရဲ့ပိတ်ထားတဲ့တံခါးတွေကိုအတင်းအဓမ္မချိုးဖြတ်ဝင်ရောက်ပြီးဝင်နှောက်ခဲ့တယ်လို့ဆိုပါတယ်ရုံးအောက်ထပ်ခန်းကလူငယ်9ယောက်ကိုတံပုံးတီးရဲဆိုပြီးခံပြီးလမ်းမပေါ်ထိုင်ခိုင်းခဲ့ပါတယ်။နောက်ပိုင်းမှာ3ယောက်ကိုပြန်လွတ်ပေးပြီး2ယောက်ကိုဖမ်းဆီးသွားခဲ့ပါတယ်။အကြမ်းဖက်စစ်တပ်ကမြောက်ပိုင်းခရိုင် NLD ရုံးကပြန်ထွက်မှာပါတီအလံနဲ့ဆိုင်းဘုတ်ကိုဖြုတ်ချသွားတယ်လို့သိရပါတယ်ရှင်။ဧပြီလ29ရက်နေ့မနေ့ပိုင်းမှာမန္တလေးမြို့မှာမန္တလေးအထွေထွေတပ်ပေါင်းစုတပိတ်စစ်ကြောင်းချီတက်ဆန္ဒပြခဲ့ကြပါတယ်။ဒီတပ်ပေါင်းစုတပိတ်စစ်ကြောင်းမှာဖျားကြီးငင်းကြရေးတပိတ်စစ်ကြောင်းတမောက်ဝရမတက္ကသိုလ်တပိတ်စစ်ကြောင်းစိန်ပန်တပိတ်စစ်ကြောင်းတို့ပူးပေါင်းပြီးဆရာနာရှင်အလိုမရှိကြောင်းဆန္ဒပြခဲ့ပြီးအောင်မြင်စွာလူစုခွင်နိုင်ခဲ့ပါတယ်။ဒါ့ပြင်မန္တလေးမြို့အမရပူရမြို့နယ်မှာလည်းသွေးမတိတ်တဲ့ဆေးတပိတ်ပြုလုပ်ခဲ့ပါတယ်ရှင်။ပပိန်စီအောင်ကလက်ထောက်ဆရာဝန်တွေအလုပ်ပြန်ဝင်ဖို့သူတို့ရဲ့မိဘတွေကိုစစ်ကောင်စီကဧပြီလ28ရက်နေ့မှာခေါ်ယူတွေ့ဆုံဖို့အကြောင်းကြားစာပေးပို့ခဲ့ပါတယ်။ပသိမ်ကလေး900ဆေးရုံကဆရာဝန်တွေအလုပ်မစင်းတာကိုစစ်ဆေးတွေ့ရှိခဲ့တဲ့အတွက်အခုလိုမိဘတွေနဲ့တွေ့ဆုံဖို့အကြောင်းကြားစာပေးပို့ခဲ့တာပါ။စစ်ကောင်စီအကြောင်းကြားစာမှာဆရာဝန်မိဘတွေမဖြစ်မနေလာရောက်တွေ့ဆုံဖို့ဆိုတဲ့စာသားကိုပါထည့်သွင်းဖော်ပြထားပါတယ်။လက်ထောက်ဆရာဝန်တွေရဲ့မိဘတွေကိုဧပြီလ28ရက်နေ့မနက်10နာရီမှာတိုင်းဒေသကြီးစီမံအုပ်ချုပ်ရေးကောင်စီရုံးစီဝေးခန်းမှာတွေ့ဆုံသွားမှာဖြစ်ပါတယ်
ပတ်သိမ်းစစ်ကောင်စီကိုအုပ်ကြီးဒေါက်တာတာမင်းထွတ်ကိုစစ်အာဏာသိမ်းအတွက်ကမတ်လ၁၂ရက်နေ့မှာဖမ်းဆီးပြီးငားရငါကကြီးနဲ့ထောင်ရင်းတရားရုံးမှာမှုဆက်ဆေးရရှိပါတယ်။ပတ်သိမ်းစစ်ုံကြီးရဲ့ကျမ်းမာရေးဝန်ထမ်းတွေဟာဖေဖော်ဝါရီ၅ရက်နေ့မှာစီဒီအမ်ဝင်ခဲ့တာဖြစ်ပါတယ်ရှင်။ ကျန်းဖက်စစ်ကောင်စီကိုစန့်ကျင်တဲ့အနေနဲ့မင်းညားကမြို့ရွာအနှံ့မှာညသပိတ်တွေပြုလုပ်ခဲ့ကြပါတယ်။မင်းညားမှာတော့စကိုင်းတိုင်းမုံရွာမြို့တနေရာမှာစစ်အာဏာရှင်စန့်ကျင်ရေးညသပိတ်ပြုလုပ်ခဲ့ကြပါတယ်။အဲ့ဒီလိုပဲမုံရွာကအမြင့်ရွာမှာလည်းကျေးလက်ညသပိတ်ပြုလုပ်ပြီးစစ်အာဏာရှင်ကိုစန့်ကျင်ကန့်ကွက်ခဲ့ကြပါတယ်။ကချင်ပြည်နယ်ဖားကန့်မြို့နယ်တမခန့်မြို့သစ်မှာတော့ မင်းညားပိုင်းကအမျိုးသားညီညွတ်ရေးအစိုးရ NUG ကိုဒေသခံတိုင်းရင်းသားတွေကထောက်ခံကြိုဆိုတဲ့အနေနဲ့ we accept NUG စလုံးနဲ့ဖျောင်းနိုင်မီထုံးပုံဖော်ခဲ့ကြပါတယ်။မြေဦးတော်လှန်ရေးမှာကြောက်ဆုံးခဲ့တဲ့သူရဲကောင်းတွေအတွက်လည်းရည်စူးပြီးဆုတောင်းပေးခဲ့ကြပါတယ်။ရှမ်းပြည်နယ်ကြောင်မဲမြို့မှာတော့စစ်အာဏာရှင်စန့်ကျင်ရေးညသပိတ်လုပ်ခဲ့ပါသေးတယ်။ရှမ်းပြည်နယ်မြောက်ပိုင်းသိမ်းပြီးမြို့သဗ္ဗညုစေဒီမှာလည်း စစ်အာဏာရှင်တော်လှန်ရေးအတွင်းကြဆုံသူရဲကောင်းတွေအတွက်ဆုတောင်းမီထွန်းပွဲကိုလူငယ်တွေစုပေါင်းပြုလုပ်ဆန္ဒပြခဲ့ကြပါတယ်။စစ်အာဏာရှင်ကိုစန့်ကျင်တော်လှန်ရေးအကြမ်းဖက်စစ်ကောင်စီရဲ့တပ်နဲ့ရဲတွေရဲ့အင်အားသုံးအကြမ်းဖက်တပ်ဖြတ်မှုကြောင့်တော်လှန်ရေးကာလအတွင်းကြဆုံခဲ့တဲ့သူရဲကောင်းတွေအတွက်ဆုတောင်းမီထွန်းပြီးကြွေးကြော်တဲ့နေနဲ့ငြိမ်းချမ်းစွာဆန္ဒပြခဲ့ကြပါတယ
ို့သားတွေညသပိတ်လှုပ်ရှားမှုပြုလုပ်ခဲ့ပါတယ်။ထိုင်းနိုင်ငံရဲ့မြို့တော်ဘန်ကောက်မှာအများပြည်သူစုဝေးပြီးအခမ်းအနားကျင်းပရာနေရာတွေအားကစားပရဝုံတွေကိုဧပြီလ26ရက်နေ့ကနေပြီးမေလ9ရက်နေ့ထိပိတ်ပင်လိုက်ပါတယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်ကပ်ဘေးတတိယလှိုင်းကိုအနာပိုင်တွေကထိန်းချုပ်ဖို့ကြိုးစားနေတာပါ။ပိတ်ပင်ခံနေရတွေထဲမှာအများပြည်သူဆိုင်ရာပန်းချံ၊အားကစားရုံ၊ရေပူစမ်း၊ရေကူးကန်၊အားကစားခန်းမ၊အင်တာနက်ဆိုင်၊နျူကလီထိန်းဌာန၊အားကစားကွင်း၊ကြားတိုက်တွေနဲ့စာကြည့်တိုက်တွေပါဝင်ပါတယ်။အများပြည်သူဆိုင်ရာနေရာတွေမှာပါဇက်နှကောင်းစည်းမတက်တဲ့လူတွေကိုလည်းအမေရိကန်ဒေါ်လာ635ဒေါ်လာနဲ့ညီမျှတဲ့ထိုင်းငွေဘတ်နှစ်ပေါင်းဒံငွေတက်မှာပါ။အဖွဲ့အစည်းစုကန့်သက်ချက်လော့ဒါအတိတ်ကြောင့်ဘန်ကောက်ကစီးပွားရေးလုပ်ငန်းငယ်ပိုင်ရှင်တွေအကြက်ရိုက်ကုန်ပါတယ်။ထိုင်းနိုင်ငံမှာတနင်္လာနေ့ကကိုဗစ် -19 ကပ်ရောဂါအသစ်ကူးစက်ခံလူနာ2048ယောက်ရှိပြီး900တယောက်ကဘန်ကောက်မြို့တော်ကပါ။ကူးစက်ခံစုစုပေါင်း 95,508 ယောက်ရှိနေပါတယ်။သေဆုံးသူဥယျာဉ်ကတော့စုစုပေါင်း148ယောက်ရှိနေပါတယ်ရှင်။GPP ရုပ်မြင့်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။